democracy နိုင်ငံအနေနဲ့ထူထောင်ခြင်းဟာနိုင်ငံသူနိုင်ငံသားပြည်သူပြည်သားလူသားတွေရဲ့ကိုယ်သိက္ခာကိုလေးစားတဲ့စနစ်မှုလို့ဖြစ်ပြီးလူသားတွေရဲ့ကိုယ်သိက္ခာကိုတန်ဖိုးမထားလို့ရှိရင်စစ်မှန်တဲ့ democracy စနစ်လို့ပြောလို့မရဘူးလို့ဒေါက်ဆန်းစုကြည်ကပြောကြားပါတယ်ဖေဖော်ဝါရီလ9ရက်နေ့ကနေပြည်တော်မှာရှိတဲ့ MIC2 မှာကျင်းပတဲ့အကြိမ်80မြောက်မော်မျိုးသားနေအကျိုးညစာစားပွဲအခမ်းအနားမှာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကအမှားစကားပြောကြရမှာအထက်ပါအတိုင်းထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်ဒီကျမတို့ရဲ့နိုင်ငံဟာပြည်ထောင်စုကြီးဖြစ်တယ်ဆိုတော့ကျမတို့ကတော့ဘယ်တိုင်းသားနဲ့တွေ့တွေ့သတိပေးဖို့ဘယ်တော့မှမမေ့ဘူးအဲကျမတို့ရဲ့နိုင်ငံဟာပြည်ထောင်စုဖြစ်တယ်ပြည်ထောင်မှုဆိုလို့ကျမတို့အားလုံးဟာစည်းစည်းလုံးလုံးနဲ့နေရမယ်တဦးနဲ့တဦးယဉ်ကျေးရဲ့ယဉ်ကျေးမှုကိုကျမတို့ဟာဒီတော့လေးစားရမယ်တံပိုးထားရမယ်ကိုယဉ်ကျေးမှုကိုကိုထိမ့်သိမ့်လို့ကိုဂုံယူလို့တခြားပုဂ္ဂိုလ်တွေရဲ့ယဉ်ကျေးမှုတခြားပုဂ္ဂိုလ်တွေလှုပ်ထုံလုပ်နေတွေကိုကျမတို့အထင်သေးစရာမရှိဘူးမလွတ်တင်ဘူးဆိုတာတွေဟာဒါကျမတို့ပြည်ထောင်စုမှာကိုအကြီးဆုံးစုရဲ့ညီညွတ်ရေးကိုအခြေခံတဲ့စိတ်ဓာတ်တွေပဲဖြစ်ပါတယ်အဲ့တော့ကျမတို့နိုင်ငံရဲ့ကျမတို့ပြည်ထောင်စုရဲ့ဂုံသိက္ခာဆိုတာဟာကျမတို့နိုင်ငံသူနိုင်ငံသားများအားလုံးရဲ့ဂုံသိက္ခာပါပဲဒီလိုဂုံသိက္ခာရှိဖို့အတွက်ကျမတို့နိုင်ငံကိုဒီမိုကရေစီနိုင်ငံအနေနဲ့ကျမတို့ထူထောင်ခြင်းကဖြစ်ပါတယ်နိုင်ငံသူနိုင်ငံသားများပြည်သူပြည်သားများလူသားများရဲ့ဂုံသိက္ခာကိုလေးစားတဲ့စနစ်မှလို့ပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီမိုကရေစီနဲ့လွတ်ခွင့်ရေးဆိုတော့ခွဲခြားလို့မရဘူးဆိုတာဒါကြောင့်ပြောတာပါလူသားများရဲ့ဂုံသိက္ခာကိုတံပိုးမထားလို့ရှိရင်ဒီမိုကရေစီစစ်မှန်တဲ့ဒီမိုကရေစီစနစ်လို့ကျမတို့ပြောလို့ရမယ်မဟုတ်ပါဘူးဒါအပြင်ပြည်အောင်စုကြီးညီညွတ်တိုးတက်ဖို့အတွက်ကြုံတွေ့လာမယ့်အခက်အခဲတွေကိုတိုင်းရင်းသားအလုံးကတတိရှိယုံကြည်မှုအပြည့်အဝနဲ့လက်တွဲချီတက်သွားနိုင်မယ်လို့ယုံကြည်တယ်လို့လည်းနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကပြောကြားပါတယ်တိုင်းရင်းသားတွေနဲ့စုစည်းပြီးတိုင်းရင်းသားတွေရဲ့ရွေးရည်ကြေးမှုအရသမိုင်းအရာပွဲတွေကိုစင်နွှဲရတာဆိုရင်မိမိတို့ရဲ့ပြည်အောင်စုကြီးဟာမတူကွဲပြားမှုကနေထူထောင်ထားတဲ့အင်မတန်ပျော်ရွှင်ပွဲဟာတမိုးထားပွဲဟာအစူစီးကြီးတစ်ခုအနေနဲ့နှလုံးသွင်းမိတယ်လို့လည်းဒေါက်ဆန်းစုကြည်ကဆက်လက်ပြောကြားပါရယ်ဒေါက်ဆန်းစုကြည်ကမွန်ရည်ကျင်းမှုအရဟင်းသာဘုကဟင်းသာမကိုကြောမမာတင်ထားတာကိုအင်မတန်သဘောကျပြီးအဲ့ဒါဟာညာတာချင်းထောက်ထားချင်းအားရှိတဲ့သူကအားနွယ်တဲ့သူကိုဂယုဏနဲ့ဖေးမှားထားခြင်းဆိုတဲ့အတိတ်ပဲရောက်တယ်လို့မှတ်ယူပြီးအဲ့ဒါဟာမွေရင်ကျင်းမှုရဲ့အခြေခံသဘောတရားတစ်ခုဖြစ်တယ်ဆိုရင်မွန်တိုင်းဟင်းသားတွေအတွက်အင်မတန်မှဂုဏ်ယူစရာကိစ္စဖြစ်တယ်လို့ဆက်လက်ပြောကြားခဲ့ပါတယ်။အဆိုပါအကြိမ်80မြောက်မွန်အမျိုးသားနေအကျိုးချမ်းသာစားပွဲအခမ်းအနားကိုနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ပြည်သူ့လွှတ်တော်ဥက္ကဌဦးဝင်းမြင့်လွှတ်တော်ဒုတိယဥက္ကဌများပြည်ရေးဝန်ကြီးကြကြရေးဝန်ကြီးဦးဖြစ်မြင့်ပါဝင်ပြည်အောင်စုဝန်ကြီးများဒုဝန်ကြီးများနဲ့တော်တော်ကိုယ်စားလှယ်များတက်ရောက်ခဲ့ပါတယ်